ဘယ်နည်းပဲမှမဆိုအဲ့လိုမျိုးရရှိရဆိုတော့ကိုဟိုလူတိုင်းမှလည်းရှိရယ်ကိုတယောက်ကကိုတယောက်ထဲရဲ့ဟောင်လည်းပြန်ပြောနေစရာမလိုဘူးလို့ချက်ပါတယ်ကိုသိတဲ့အရာရယ်ဆိုလည်းမသိကြအောင်ဆောင်မဲ့အဲ့လိုနေပြတာများအခုနောက်ပိုင်းပေါ့လေနည်းနည်းလေးဟိုအသက်ရွယ်တစ်ခုရောက်လာတော့ပို့ပြီးတော့နည်းတွေးတက်လာတယ်ပို့ပြီးတော့စဉ်းစားတက်လာလို့ချက်ကြတော့လေဒီတော့ဟိုတရုတ်ဆောင်ရိုက်ကိုကကိုပြန်ပြီးတော့ကြည့်ရတယ်လို့ဖြစ်တာပေါ့နော်ကော်ဖီတောင်းရင်လေ Now Nadia Haku Siamshi Bu Louis Porter ပဲမဟုတ်ဘူးနော်ဆယ်လီထွက်အဝဲတော့နေတော့ရုပ်ရှင်တွေအတိုင်းငါပဲကားလေးကကြာတော့2019လောက်ကရိုက်ခဲ့တဲ့ကားလေးဆိုတော့ဟိုအရင်တော့ကဟိုဗောနည်းနည်းကြာသွားပြီဗောနော်နှစ်ကြာတော့လေဒီတော့ကဟိုတရုတ်ဆောင်ရိုက်ကိုကကိုပြန်ပြီးတော့ကြည့်ရတယ်လို့ဖြစ်တာဗောနော်ခင်ဗျာရေမစောနေတော့ဗောကော်ဖီတောင်းရင်လေလောင်နာဒီယာဟာကူဆီယမ်ရှိဘူးလူရီကောတပ်ပေးဖို့မင်းတို့ပွားမာကတ်အပရိတ်တဲ့အပီရဲ့တွေ့လဲဂျေဆန်ညာရေးတင်ပါတယ်လို့နောက်ထပ်ဒီလာထဲမှာဆိုလို့ရှင်လဲဟိုနောက်ထပ်ရုပ်ရှင်ကားကြီးပေါ့နော်ယုံကြည်မှုရှိရတဲ့အပီပါလို့နောက်ဟိုအခုနောက်ပိုင်းရိုက်တဲ့ကားလေးကြတော့ရင်းကာရက်တာလေးနဲ့တိတ်မတူပဲနဲ့အဲ့လိုအဲ့မမြင်ဘူးတဲ့ character လေးပြောဆောင်ထားတာများပါ။နှစ်ပတ်သက်ပြီးတော့ဟိုဒါကြည်ဘူးတဲ့ပြဿနာတွေဆိုတာသိရပါဘောနော်။ဟိုကို့ဘေးနားမှာအဲ့လိုမျိုးချစ်တဲ့သူပေါ့နော်။ချစ်သူမှမဟုတ်ပါဘူး။ကိုယ့်ရဲ့မိတ်ဆွေတကယ်ချင်းနေပဲဖြစ်ဖြစ်ရှိရုံးချိန်မှာတံမိုးထားပြီးတော့ချစ်စေချင်တယ်ပေါ့နော်။လူဆိုတာဟိုဘယ်ချိန်ဟိုကို့နားမှာဘယ်ချိန်ပျောက်သွားမလဲဆိုတာမသိဘူးဆိုတော့ဒီကားလေးကြည်ပြီးတော့ကိုယ့်ရဲ့ချစ်တဲ့သူကိုတံမိုးထားပြီးတော့ချစ်လိုက်မယ်လို့ပြောလင့်ပါ။ဒါတံမိုးထားပါတယ်။အချစ်ကဒါလူတိုင်းမှာအချစ်ရှိတယ်လေ။ပြီးအချစ်ဆိုတာဟိုတံမိုးထားတယ်မျက်လဲမျက်နှူတယ်ပြီးတော့ဟိုကိုရွေးချယ်မဲ့သူကလည်းတိတိငင်ငင်နဲ့ဟိုတစ္ဆာရှိရဲ့ဒီမျိုးကိုရွေးချင်တယ်ပေါ့လေဆိုတော့ဟိုဘလို့ရွေးရမလဲဆိုတော့ဟာကို့ဖော်မှာတကယ်ချစ်လားမချစ်လားပဲမူတည်ပါတယ်အဲ့ဒါဒါကတော့ဟိုကို့အလုပ်ပေါ်မှာပါပဲကို့အလုပ်ပေါ်ပဲမူတည်ပါအဲ့လိုမျိုးရှိလာလို့ရှိရင်လည်းဒါခဏပဲကြုံရတာအမြဲတမ်းကြုံရတာလည်းမဟုတ်ဘူးဆိုတော့ဒီတိုင်းပဲအဲတစ်ခါလေလဲကိုသိတဲ့အရာရယ်ဆိုလည်းမသိကြအောင်ဆောင်မဲ့အဲ့လိုနေပြတာများအခုနောက်ပိုင်းပေါ့လေနည်းနည်းလေးဟိုအသက်ရွယ်တစ်ခုရောက်လာတော့ပို့ပြီးတော့နည်းတွေးတက်လာတယ်ပို့ပြီးတော့စဉ်းစားတက်လာလို့ဖြစ်တယ်။ဘယ်လိုကဆိုတော့တုံ့ပြန်တက်တယ်အဲ့လိုတစ်ခုခုဆိုစိတ်ဆိုးလွယ်တယ်အဲ့လိုပေါ့အခုနောက်ပိုင်းကျတော့တစ်ခုခုဆိုလို့ရှိရင်အဲ့လိုအဲအများကြီးစဉ်းစားပြီးတော့တခြားလူစိတ်ဆိုးတာတွေပါတိတ်ပြီးတော့မရှိတော့ပါငယ်ငယ်လေးတည်းကဒီလောကမှာစပြီးဝင်ခဲ့တာဆိုအခုဆိုရင်လည်းဆယ်ဆုနှစ်တခုလောက်ရှိပြီဆိုတော့ဟိုကိုဖြတ်တန်းလာရဲဟိုလည်းအချိန်တခုလောက်ရှိပြီဆိုတော့လေနည်းနည်းတော့ဟိုပို့ပြီးတော့စိတ်ထားတက်လာတာပေါ့လေတဲ့ခက်ကတော့အဲ့လိုမျိုးကတော့ဟိုပြန်စဉ်းစားရင်တော့လေတိတ်လေးအများကြီးပဲပေါ့အဲ့လိုလေးရောရှိရအောင်ပေါ့အဲ့လိုဒါပေမဲ့ပြန်ပြောရလောက်ချီတော့လည်းမဟုတ်ပါဘူးဘာလို့လဲဆိုတော့ဟိုဘယ်ခုနကပြောလို့ဘယ်နေပဲမှမဆိုအဲ့လိုမျိုးရရှိရဆိုတော့ကိုဟိုလူတိုင်းမှလည်းရှိရယ်ကိုတယောက်ကကိုတယောက်ထဲရဲ့ဟောင်လည်းပြန်ပြောနေစရာမလိုဘူးလို့ချက်ပါတယ်အဲ့လိုမျိုးပါပဲဒါတော့အဲ့ဟိုလူတယောက်ပေါ်ပဲမူတည်တာပေါ့လေဘာလို့မဆိုတော့ကိုဘက်ကတော့ဟိုအရင်ဆုံးတော့အကောင်းဆုံးဆက်ဆံဖြစ်တယ်ပေါ့နော်နောက်ပိုင်းအဲ့လူပြောင်းလဲသွားလို့ရှိရင်လည်းကိုလည်းကိုဘသားကိုပဲနေဖြစ်တာပေါ့လေအများနဲ့ရှိပါတယ်လူတွေတိုင်းမှကြတော့ဟိုဒါလည်းဟိုဒါလည်းသူ့ပုံစံနဲ့သူ့ပုံစံနဲ့ကိုဆိုတော့လေတိတ်ပြီးတော့အဲ့ပုံမှာမခံစားမိ။အငယ်ငယ်ကတော့အဲ့လိုစိတ်ဆိုးတတ်တယ်ပေါ့။တစ်ခုခုတစ်ခုတစ်ခုပြောလိုက်လို့ရှိရင်အဲ့လိုစိတ်ဆိုးလွယ်တာပေါ့လေ။တချင်းချက်ချင်းစိတ်ဆိုးသွားအောင်အခုနောက်ပိုင်းကျတော့အဲ့လိုကိုယ်ပြောလဲဟိုဒါတော့အဲ့လိုပဲဘယ်လိုပဲတွေးပြီးတော့စိတ်ချေလိုက်တာ။ရုပ်ရှင်တွေအတိုင်းပဲ။ဆိုးပဲဆိုရင်ပဲအဲ့လိုဟိုစိတ်ဆိုးပြေလွယ်တယ်အဲ့လိုခဏလေးပဲ။ control လုပ်နိုင်နေတယ်မှာပါပါ။အခုနောက်ပိုင်းကပို့ပြီးတော့ဟိုရုပ်ဆောင်ရတဲ့ character တွေလည်းများလာတဲ့အခါမှာကိုယ်စိတ်ကိုဒီ character တွေထဲမှာပဲပေါ့အဲ့လိုမျိုးရုပ်ဆောင်တွေကများတော့ကိုယ်စိတ်ကိုအဲ့လိုလည်းပို့ပြီးလဲဟို control လုပ်နိုင်လာတယ်လို့ထင်တယ်။ဒါတော့ကိုယ်ကိုအရင်ကလည်းဟိုဘယ်လိုပဲတော့နေတတ်တယ်ပေါ့နော်ဆိုတော့ဟိုဒါပြိတ္တအမြင်ကလည်းအဲ့လိုမျိုးလေးထင်ပါရဲ့အဲ့လိုမျိုးလေးမြင်လို့ထင်ပါရဲ့ဒါပေမဲ့အခုနောက်ပိုင်းမှာရိုက်တဲ့ character တွေကျတော့နည်းနည်းစိုးတဲ့ character တွေလည်းများရှိလာတယ်ဆိုတော့ဒါပြိတ္တအနေနဲ့နောက်ဖလာမရုပ်ရှင်တိုင်းဆိုလို့ရှိရင်နောက်ထပ်အမည်တစ်မျိုးဖြစ်သွားမယ်လို့ချက်ပါ။ကြောင်းလေးလေးဖြစ်သွားမယ်ချက်ပါတယ်။မင်းတို့ကြတော့နည်းနည်းဟို A ရဲ့ဟို character လေးတွေပြီးရောအဲ့လိုမျိုးဟို character လေးတွေကဟိုနည်းနည်းစင်နိုင်များတယ်ဆိုတော့အခုနောက်ထပ် changes လေးပြီးရောဟိုဟာတာပုံစံမျိုးလေး comedy ရုပ်ရှင်တိုင်းလေးရိုက်ထားရဲ့ဆိုတော့
ဒီနှစ်ထဲမှာဆိုရင်နောက်ထပ်အဲ့လို character အသစ်ဆန်းလေးတွေမြင်ရမယ်လို့ထင်ကဲပါအခုမိကိုအားပေးနေတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ပြီးတော့နောက်ထပ်ဒီ stories ကြော်ညာလေးထွက်လာလို့ရှိရင်လည်းအားပေးပါလို့ပြီးတော့ရုပ်ရှင်ကားကြီးလည်းအဲဆောင်ရပြီးတော့ရုံကျင်းလည်းအားပေးပါလို့ပြောချင်ပါတယ်